ဒါကကျွန်တော်တို့အခုခုဖေးကနေတက်လာတဲ့ချင်းတွေပေါ့တခြားပါခင်ဗျာဒီရော့နယ်ရဲ့ဒီဘက်အခုတော့ချင်းတောင်ပိုင်းပေါ့ချင်းမြောက်ပိုင်းကျွန်တော်တို့ဟာခါတို့ထန်တလန်တို့ဘက်မှလည်းပါထူးခြားတဲ့တိုက်ပွဲတွေများကြားမိတန်ဒလန်မှာတော့တိုက်ပွဲတွေတောက်လျှောက်ကြားနေရတယ်။အဲတန်ဒလန်ရှင်းရှင်းပြောရင်ချင်းပြည်နယ်မှာကစကစအင်အားသူတို့တပ်အင်အားချထားတာကအရင်တုန်းကလည်းချင်းပြည်နယ်မှာလက်နက်ကင်ရကြီးကြီးမားမားမရှိဘူး။အလွန်တရာလည်းခေါင်နေလမ်းပတ်ဆက်သွေးလည်းမကောင်းဘူး။လက်နက်ကင်ရလည်းမရှိဘူး။ဟိုစီးပွားရေးလည်းဖွံ့ဖြိုးမှုမရှိတော့လေ။ဟိုစကစလည်းပြစ်ထားတဲ့နေရာအစိုးရဆက်ဆက်ပြစ်ထားတဲ့နေရာကိုဆိုတော့နောက်ပိုင်းမှာကျတော့လေအင်အားဘလောက်မှမရှိဘူးတချို့အရေးကြီးတဲ့နေရာလေးတွေပဲဥမာဟာခါနဲ့ဖလမ်ဂျာတို့တိမစ်တို့အဲ့လောက်ပဲရှိတာဟိုဂျန်နဲ့ဥမာမြို့ပေါ်မှာလည်းပဲပုံနေတော့တာဟိုဂျန်နဲ့နယ်ဒီထက်ကျတော့အကုန်လုံးဒေသဒေါ်လှန်ရေးဖွဲ့တွေပဲအကုန်လုံးအုပ်စိုးတဲ့ပုံစံဖြစ်တယ်ဟိုတန်ဒလန်မြို့ပေါ်မှာတိုက်ပွဲနေဖြစ်တယ်အဲ့လေတန်ဒလန်မြို့ပေါ်ဆိုလဲတကယ်တော့ဟိုမြို့ပေါ်မှာဘယ်သူမှမရှိတော့ဘူးလေဒီမျိုးလို့မြို့ပြတ်ချစ်ဖြစ်နေပြီဟိုချင်းပြည်တဲ့ပြည်နယ်လုံးအတိုင်းတန်တဲ့နေမှာဆိုရင်တော့ဟိုတပြည်နယ်လုံးအတိုင်းတန်တဲ့ဆိုရင်တိုက်ပွဲတွေကတော့ဟိုတော်လှန်ရေးကာလတခြားတောင်ပိုင်းမှာတော့နည်းနည်းပုံများတောင်ပိုင်းမှာပုံများတယ်တောင်ပိုင်းကလည်းသူတို့စစ်ရင်အားတွေထပ်ထပ်ဖြည့်ထားတဲ့ပုံစံတော့ရှိတယ်ပေါ့နော်ဒီကိုရီးတိုင်းနဲ့လည်းပိုင်းနဲ့နဲ့ပုံဆက်တော့မကိုရီးတိုင်းကတိုက်ပွဲတွေလည်းတောင်ပိုင်းကနဲ့ချင်းပြည်ကနဲ့မကိုရီးတိုင်းတဲ့အကူးဆက်တော့တိုက်ပွဲတောက်လျှောက်ဖြစ်ကြတယ်ပေါ့နော်အဲ့လိုမျိုးပဲအဲတခုရှိတာကတော့ကျွန်တော်တို့ကနေမြေဆိုးမမှုရကြည့်မယ်ဆိုရင်ဟိုမင်းတပ်မျိုးနယ်လိုပဲတမျိုးနယ်လုံးရဲ့90ရာခိုင်နှုန်းလောက်ကတော်လှန်ရေးတမတွေလည်းထည့်ရှိတယ်100ရာခိုင်နှုန်းပဲ900ရာခိုင်နှုန်း100ရာခိုင်နှုန်းပဲစကားစားလည်းထည့်ရှိမယ်ဒါပေမဲ့တို့ကမြို့တွေကိုကင်ထားတော့အဲ facility တွေပေါ့ပြောချင်တာကလက်စမီပေးတဲ့ဘော်တော့လောက်ရေဖြောင့်ပေးတော့လောက်ကောင်း infrastructure ပိုင်းတော့လောက်ကောင်းကကျတော့ကောင်းကိုကင်ထားတဲ့ပုံစံလေးတော့ဖြစ်နေတော့လေအဲ့လိုဆိုတော့နေမြေပထဝီရာခိုင်နှုန်းရကျွန်တော်တို့ကဒါပေမဲ့အရေးပါမှု infrastructure တွေအခြေခံစောက်အုပ်တွေရှိမှုတွေမှာကျတော့သူတို့ကင်ထားတဲ့နေရာကနည်းနည်းပိုအရေးပါတဲ့ကောင်ကျိုက်နေရာလေးကင်ထားတာပေါ့လေခုကလည်းသူတို့အခန်းခန်းစစ်ကိုလည်းခိုင်မှအပြင်ဆင်လုပ်ထားတော့ကျွန်တော်တို့အောင်မြင်မှုကတကယ်အောင်မြင်မှုကြီးလို့ဘယ်လိုပြောမလဲလက်စုပ်လက်ကင်အကောင့်ထည့်ဖြတ်လို့မရတဲ့မရသေးတဲ့ပုံစံတော့ဖြစ်နေတာပေါ့နော်ဟုတ်လို့အားမလို့နည်းနည်းအားသိမရစရာလို့မျိုးအားသိမရစရာအောင်မြင်မှုပုံစံလေးတော့ဖြစ်နေတာပေါ့ဟုတ်ကဲ့စင်ကြောင်ကြည့်မိကြမှာတက်နေတယ်လို့မျိုးပေါ့လေအဲ့လိုမျိုးဩအရေးကြီးတဲ့နေရာတွေကိုသူကင်ထားဆဲလို့ပြောအောင်ဒါချင်းတောင်ပိုင်းနဲ့ကျွန်တော်ရောနယ်အခြေအနေပေါ့နော်ဟိုတနိုင်ငံလုံးအခြေအနေမေးချင်ပါတယ်ဗျာဆိုတော့ပြီးခဲ့တဲ့အင်တာဗျူးမှာကျွန်တော်ပြောထားတာအဓိကကတော့ဒီဘယ်လိုခေါ်မလဲအင်ယူဂျီကတော့ထိုးစစ်အကျူကာလဟိုရောက်ပြီလို့ပြောတာပေါ့ဆိုတော့ထိုးစစ်လုံးမဲ့ဆိုရင်ကိုရုံးမှပြောတယ်ဒီမှာအဓိကလူတွေစိတ်ဝင်စားဒီကျွန်တော်ဆက်သွေးလမ်းကြောင်းပေါ့နော်ထောက်ပူလမ်းကြောင်းကိုချောနေအောင်ဖြူနေအောင်လှုပ်ထားဖို့လိုတယ်ပေါ့အခုကအဲ့ဒါတွေကအားနည်းနေသေးတော့ကျွန်တော်အခုဘယ်လိုပြောလို့ရလဲအခုခုနအဲ့မှာလဲပါတယ်ဗျာအလူခံကျွန်တော် fan raising လုပ်ပြီးတော့ရလာတဲ့ဟာမှပြန်တိုက်အခုတကယ်တမ်းထိုးစစ်လုပ်မဲ့ဆိုအဲ့လိုလုပ်လို့မရဘူးလို့ ready ဖြစ်နေဖို့လိုတယ်ပါကြတော့လေအခုဘယ်လိုပြန်ပြောချင်လဲဗျာအခုအနေထားမှာကျွန်တော်ထိုးစစ်လုပ်နိုင်တဲ့အခြေအနေရှိပြီလားတနင်္ဂနွေလုံးဟန်ချန်ကြီးအနေထားဘယ်လိုရှိလဲပေါ့ကျွန်တော်တို့ကလက်ချိုးဟာတွေဆိုရင်ပြည်သူတွေကကြိုက်ပါမလားဆိုတော့ရှိတယ်ပြောချင်တာကျွန်တော်တို့မှာရင်းစရာဆိုလို့လူပဲရှိတယ်ဟိုတကယ်ရင်းရမယ်ဆိုရင်စကားစမှာကလူအင်အားရှိတယ်လူအင်အားတော့တော်တော်ရော့သွားပါတော့သူ့မှာငွေအားရှိတယ်ခြေလင်အားပြီးတော့လက်နေအားလက်နေအားဆိုကျွန်တော်တို့အောင်မြင်ဆိုရင်ရှင်နိုင်ပြီလက်နေကြီးချင်းမရှင်နိုင်သေးဘူးအဲဒီဟောက်ဝေစာတွေတုံးလာမယ်ရော့ကက်တွေတုံးလာမယ်ဆိုပါဆိုပါတော့เนาะဒီတခြားလေရင်တွေတုံးလာမယ်ဆိုတော့လက်နဲ့အမျိုးအစားမှာကျွန်တော်တို့ရှင်းနိုင်သေးဘူးလူအင်အားမှာကျွန်တော်ရှင်းနိုင်ပြီမောင်းပြန်နေရာမှာရှင်းနိုင်တယ်မင်းတော့က GN အားအားမှာတော့မရှင်းနိုင်ဘူးပြီးမှဒီ tactical ကျွန်တော်မှာဒါလည်းညှိရှာတယ်ဟိုဒီသူလူထွက်တည်င်းပေးမှုပူပေါင်းပါဝင်မှုအဲ့လိုမျိုးတွေပေါ့เนาะနည်းနည်းတည်င်းထောက်လှမ်းမှုတွေမှာကျွန်တော်တို့မှာဒါလည်းညှိရှိတယ်လေဟိုဒါပေမဲ့ကျွန်တော်တို့မှာတာတာနဲ့ပဲကျွန်တော်ရင်းရတော့မယ်ကျွန်တော်မှာလူဝင်အတန်လူဝင်အနဲ့ရင်းမီဝင်လုံးရမယ်အခြေအနေမျိုးတွေရှိလာနိုင်တယ်အနာဂတ်မှာလေကျွန်တော်ဆွေးနွေးဖူးတယ်လို့ပေါ့နော်ကျွန်တော်ရဲ့ဂျိုင်နဲ့ထိုးစစ်မြို့ကြီးတွေနဲ့တခါတည်းချင်းပြောမဆိုရင် PDF အင်အကုန်လုံးပေါ့နော်ကရင်ကချင်မှာရှိတဲ့ PDF အင်အကုန်လုံးပေါင်းလိုက်
ငါရှိတဲ့ဟာတဲ့အကုန်လုံးတနေငံလုံးလာထားလိုက်နေဆိုရင်လူဝင်အားလည်းနေရချင်ကျွန်တော်ရှင်းလို့ရပြီလူဦးရေအတွက်ချင်းလေရှင်းလို့ရပြီဆိုအဲ့ဒီအခြေအတွက်နဲ့ကျွန်တော်ဒီဇိုင်းနဲ့ဟိုဒီဇိုင်းနဲ့ထကြွမြို့အတင်းဝင်လို့ဟိုတကယ်ထောက်ပို့လမ်းကြောင်းတွေမချစ်ချစ်ဆက်ဖို့ခက်တယ် infrastructure ไอ้ล่ะไอ้ล่ะอาจจะจริงสมัย ကျွန်တော်တို့အမြင်မှာကြတော့လေဟိုစိတ်ကောင်စီလေတော့ချက်ချားတော့လိမ့်မယ်ကျွန်တော်တက်ခုအော်ဒီနေတဲ့အတက်ပေါ့နော်မကွေးရမြို့ကြီးဒီစင်းစခန်းနေဖြစ်ဖြစ်လေအကုန်လုံးချိတ်ဆက်ပြီးမှအန်ယူဂျီရဲ့ကွန်မန်အောက်မှာရှိတာမရှိတာမဆိုင်ဘူးကျွန်တော်တို့အကုန်လုံးတော်လှန်ရေးအဖွဲ့အစည်းတော်လှန်ရေးသမားတွေဆိုတဲ့နားလည်မှုနဲ့ကိုအချင်းအချက်လုပ်ပြီးမှတကယ်ဘယ်နှစ်ဘယ်ရက်အကုန်လုံးတပြ
ဟိုဂရင်းနီမှာရှိလိုက်ဂရင်းအနေအတိုင်းဟိုကရင်ကလည်းကရင်အတိုင်းခရိုင်ရဲ့လည်းခရိုင်အတိုင်းဟိုစကိုင်းစကိုင်းမကွေးမကွေးချင်းကလည်းချင်းကျွန်တော်တို့ကတကယ်တိတိတာတာဟိုဘယ်လိုပြောမလဲဟိုကျွန်တော်တို့ဘဒူအောင်သွားထိုးတလို့မျိုးအာဆန်းတလို့မျိုးမဟုတ်ပဲနဲ့လေတကယ်တရင်စကန်ရအောင်တဲ့နဲ့စိတ်နဲ့တိုးတက်သွားတယ်ဒီအချိန်မှာလည်းပဲဒီဒေတာကဒီအဖွဲလို့တယ်ဆိုတာထက်တနိုင်ငံလုံးကတခုခုတိုင်ပင်ထားပြီးမှလုပ်တဲ့ပုံစံမျိုးလို့မယ်ဆိုရင်စစ်ကောင်စီတီတော်တော်ခြောက်ခြားသွားမယ်တော်တော်လည်းတုံ့ထုတ်သွားမယ်ဆက်အခြေမျိုးအထိအဲ့ဒီအင်အားကျွန်တော်တို့တော်လှန်ရေးပြည်သူတွေဖက်မှာရှိနေပြီတော်လှန်ရေးဖွဲ့တွေမှာရှိနေပြီလို့ကျွန်တော်ယုံကြည်တယ်ဆိုတော့အဲ့ဒါမျိုးလေးတွေကိုပေါ့နော်ဟို NUG တနိုင်ငံလုံးတက်နေဆိုရင် NUG ကချိတ်ဆက်လှုပ်ဆောင်ပေးရမှာဟုတ်အဲ့လိုမျိုးသားလှုပ်ပေးမယ်ညှိနှိုင်းပေးမယ်ဥဆောင်မှုပေးမယ်မဥဆောင်ရင်တော့မှဘေးနားနဲ့အကုန်လုံးနဲ့ချိတ်ဆက်ပေးပြီးမှဒီနှစ်ချောင်းပေးတာမျိုးအဲလမ်းချောင်းချတာမျိုးနဲ့ပေါ့နော်တကယ်မြေပြင်ကတော်လှန်ရေးအဖွဲ့တွေကပဲအချင်းချင်းအဲ့ဒီပေါ့နော်ဟိုဘယ်လိုပြောမလဲဒီဒီပေါ့လေအဲ့ဒီအားကုန်လုံးပေါ့နော်တတ်မှတ်ပြီးမှတိုးတက်ကြမယ်ဆိုရင်တော့နော်ကျွန်တော်ဖြစ်နေလို့ထင်တယ်ဗျဟုတ်ဟုတ်ဟုတ်ကဲ့ဆိုတော့နီကိုမချုပ်ခင်ကျွန်တော်တခုမေ့ချင်တာအခုဒီကျွန်တော်နေပြီးတော့မှာဗျာခုန CNF တော့ရှင်းတာပေါ့နော်ချင်းဘက်မှာတော့ပိုရှင်းတယ်ဒီဘက်ကဒီနေ့တော့ချင်းရယ်ကျွန်တော် KNU ရယ် ABS ရယ်ပေါင်းပြီးတော့ကြင်ညာရထိုးထားတာလည်းတွေ့တယ်ဒါပေမဲ့တချို့ဖွဲ့တွေလည်းဒီပြီးတော့ရောက်နေကြတယ်ဌာနတက်ဖို့ဆိုဘလို့မြင်လဲဗျာဒီတော်မင်းများကတော့ဒီမြို့တော်လိုင်းရေးမှာဗျာဒီအဝတွေလည်းအကုန်လုံးကဒီစာအနာရှင်ပြုကြရေးဖွဲ့တွေရရှိရေးတိုက်ပွဲဝင်ကြတာပဲဒါပေမဲ့တိုက်ပွဲမှာတော့မပါဘဲနဲ့စစ်ကောင်စီနဲ့ဆွေးနွေးလိုက်သွားလိုက်လာလိုက်လုပ်နေတဲ့ဟာတွေဘလို့နားလဲလဲကိုရောမယ်ဟုတ်ကဲ့ကျွန်တော်တို့ကအခုမှပဲတော်လှန်ရေးတော့ပါဝင်လာတယ်ပြည်သူတော်လှန်ရေးဖြစ်လို့ပေါ့နော်ပါဝင်လာတယ်ကျွန်တော်တို့မသိနားမလဲအများကြီးရှိပါတယ်ခင်ဗျဒါပေမဲ့ဒီအခွင့်အရေး NCA ကိုသွေးနွေးသေးတယ်ပြောဆိုသေးတယ်ဆိုတာကကျွန်တော်တူတယောက်အမြင်တော့တော်တော်လေးဟိုရည်စရာလည်းကောင်းခံပြင်းစရာကောင်းရည်နာစရာလည်းကောင်းပါတယ်အဲ့ဒီ NCA ကိုစကားပြောနေတဲ့ NCA ចောင်းတိုင်းပေါ့နော်ရှင်းရှင်းပြောရင် NCA လမ်းចောင်းတွန်းနေသေးတယ်ဆိုတာကပြည်သူတွေကိုမယုံကြည်တဲ့တော်လှန်ရေးကိုမယုံကြည်တဲ့လူပေါ့နော်ဟိုနောက်ဆုံးကြမှာဟိုစစ်ကောင်စီကိုတကယ်ဖြိုချမယ်ဖြိုချနိုင်တယ်လို့ဟိုမထင်မဲနဲ့ပေါ့နော်ဟိုဒါလည်းသူတို့ရဲ့သမိုင်းကပြီးခန်းအကြောင်းလည်းပါမှာလေသမိုင်းကလွတ်မြောက်စေလို့သမိုင်းရဲ့အတိတ်ဆိုးထောင်ထဲကနဲ့အမြင်ပိတ်နေတဲ့လူတွေလိုပဲကျွန်တော်တို့မြင်ပါတယ်ဆိုတော့ဒါကပြည်သူအသက်စာလည်းဖြစ်မယ်တစ်ချိန်တည်းမှာလည်းရဲလည်းဖြစ်မယ်ဒါမှမဟုတ်လည်းဘလိုပြောမလဲအကျိုးလိုလိုညောင်ရင်တွန်းတာလည်းဖြစ်ရင်ဖြစ်မယ်
No panja in take Jitu don't hang in Anne Tadwa Dare a chain. Saga sa shoning putti chare change at all. A general Madwa Varevo Abjuri General Kulum Lumiole Marevo Bare Alessri Bungsane Bam Pala Mel Yvono, then Kongula Melu General Minekamya. Daga who NCE Suraga who Ninchai Sunu Lemo Boo. A big kaja see them hold up. Plujomele or Luyo Mane let Dreda Bonsam Chini be. Shin Shin Buan de Gay, Luyo Mane, who Diluyo Mane, then Shin Sain Sialem Lubu, Sagabio Sialem Lubu. Diluyo Mare di Dia Uberdine did and be a meluritet the Pepsi de Bono. Who not Sunja Madagajanya Baron Pietuan and Chini Luba General Minicamia. ဒီကိုချိုချင်ပါတယ်ဗျအဲ့တော့ခုကျွန်တော်တစုံလုံးအချိန်နေပေါ့နော်ပြောပြီးညချိုင်းဖွဲ့ရဲ့အချိန်နေရောဒီကိုကျွန်နေနေပေါ့ဗျအဲ့တော့အခုတိုက်ပွဲတော့အရှင်မြင့်ဖို့လုံတာပေါ့အသုံးနှစ်ကျွန်တော်စစ်ဟိုဟာနှစ်နှစ်ကျော်ဒီနှစ်ကိုလုံးပေါ့နော်နှစ်ရောင်း 22 ပြောမလဲအားမလို့အားမရဖြစ်တာများတယ်စိတ်မရှိရလဲများတယ်ဟိုတော်လှန်ရေးတလောက်ကြာလာခုဒီမအောင်နိုင်သေးဘူးလားပါညာပေါ့နော်ဒါကျွန်တော်တို့ရဲ့ဆန္ဒဘောလေဒါပေမဲ့ကျွန်တော်တို့ရဲ့ဟိုဆန္ဒကိုကျွန်တော်တို့ဒီတကယ်လက်တွေ့ရီယယ်လတီနဲ့အမြဲတမ်းပြန်ချိန်ထိုးရှင်ကြည့်ဖို့လိုတာဟိုမင်းတက်နေနေပဲကျွန်တော်ပြောမှာဆိုရင် 2023年ကျွန်တော်တို့ကတရားဝင်တရားထွက်စစ်ကြောင်းထိုးခံတော့ပြီးနေထွားနေရတယ်ထွက်ပြီးနေရတယ်ပေါ့ဗျအဲ့ဒီကနေတိုက်ခိုက်ဖို့အတွက်ပြန်ပြင်ဆင်လာနိုင်တယ်ဒီတော့နှစ်ဆက်2023တောက်လျှောက်ဆိုကျွန်တော်တို့ဘက်ကစထိုးစစ်ဆင်တာပဲကျွန်တော်တို့ဘက်ကစသွားဖြစ်တာပဲကျွန်တော်တို့ဘက်ကစပဲတိုက်ခိုက်တာပဲအဲ့လိုမျိုးပေါ့နော်ဆိုတော့ဒီနှစ်နှစ်သုံးနှစ်အတွင်းမှာဟိုဘယ်လိုပြောမလဲပြောင်းပြ
ဟိုကျွန်တော်တို့မလက်နဲ့ရှိတယ်လက်နဲ့အရင်ကတည်းကဆိုင်လက်နဲ့အများကြီးရှိလာပြီလို့ပြောလို့ရတယ်ဒါပေမဲ့ဟိုတကယ်ဘန်ကာကျွန်တော်ရှင်းရှင်းပြောရရင် Civil War ပေါ့တကယ်တိုက်ပွဲစစ်ပွဲတတံ War စစ်စစ်ကိုပုံမဲ့ပုံမှာပဲရမယ်ပုံစံဖြစ်နေတာဟိုဆိုတော့ကျွန်တော်တို့ဆိုတာပြောတယ်လို့ရင်းရဲဖို့လို့မယ်စွန့်စားရဲဖို့လို့မယ်တကယ်ဘယ်လိုပြောမလဲဟိုစွန့်စားရဲတဲ့လောက်ရင်းရဲတဲ့လောက်ရင်းမှစွန့်စားတတ်သိရှိကြမှာပဲတကယ်ရအစ်စ်နဲ့အောင်ပန်းကိုရကြမှာမို့ကျွန်တော်တို့လမ်းခုလမတင်ရက်လို့မရအောင်ဒါကျွန်တော်တို့ပုံနေမြဲကြားနေမြဲသူ့နေရာသူနေကိုနေရာကိုနေဆိုတဲ့ပုံစံနဲ့ချိန်နှက်ဖို့မဟုတ်ဘူးအဲဒေါ်လာရဲ့အဖွဲတော်တော်များများလေးပေါ့တချို့ဟာတွေကပေါ့နော်ဟိုဆက်ကဆက်ငါတို့လာမတိုက်ရင်ပြီးရောဆိုပြီးမှလေကိုနေနေကိုရဲ့ဆိုးမိုးနေနေလေးရတဲ့တင်ချိန်နှက်တဲ့ပုံမဟုတ်ဘူးဒါကျွန်တော်တို့မွေပွေးကပိုက်ပိုက်ထားတာပဲဒါဒီမွေပွေးကအရှင်ကိုထားမယ်မွေပွေးမဟုတ်ဘူးအဲ့လိုမျိုးနေမှာကျွန်တော်တို့အနေနဲ့ဒီထိရောက်လာပြီးမှတော့ကျွန်တော်ရှေ့ဆက်သွားဖို့ပဲလိုတယ်ဟိုအန်ယူဂျီတို့လည်းကောင်းဟိုတော်လှန်ရေးဖွဲ့စည်းတို့လည်းကောင်း PDF CDF အကုန်လုံးနေပေါ့နော် PPLA PNRA ABS DF KNDF စသဖြင့်မခင်ရ AKPDF ပေါ့နော်အကုန်လုံးပေါ့နော်ပြည်သူတွေအားလည်းပေးကြပါထောက်လည်းထောက်ပံ့ကြပါ PR လည်းပေးကြပါဟိုအကြံပြုချက်လမ်းညွှန်ချက်တွေလည်းပေးကြပါပြုတ်လည်းထောက်ပံ့ကြပါကိုသားကိုသမီးကိုရဲ့ဆွေမျိုးချင်းခြားတွေလိုပဲပေါ့နော်ထောက်ပံ့ရင်းနဲ့တီအရွေ့ကိုဆက်မရွေ့ရွေ့ဖြစ်အောင်ဆက်တွန်းအောင်ပါကျွန်တော်တို့ကဟိုပင်ပန်းနဲ့ခက်ခဲတယ်ကြက်တဲတယ်ဆိုတာကိုကျွန်တော်တို့ဘလော့ပင်ပန်းဘလော့ခက်ခဲဘလော့ကြက်တဲအိုးအဲ့ဒါအကုန်လုံးကိုတကယ်ပြင်းပုတ်ကနဲ့လွှင့်ပြင်းတို့လွှတ်ပြပြီးမှဟိုအသေးအကြီးပေါ့နော် ground ချိန်ပြီးမှအသေးအကြီးတွန်းရမယ်အချိန်ရောက်ပြီပေါ့လေ pressure ပေးတဲ့အပိုင်းကထောက်ပံ့မှုပေးတဲ့အပိုင်းကအားပေးတဲ့အပိုင်းကလောက်ကြမှဆိုပြည်သူတွေရဲ့ pressure ကဒီ NUG ပေါ့အများကြီးတက်ရောက်မယ်တော်လှန်ရေးဖွဲ့စည်းပေါ့အများကြီးတက်ရောက်မယ်အဲ့ဒါနဲ့ကျွန်တော်တို့ပြည်သူတွေကိုယ်တိုင်ကလည်းဟိုလက်တွေ့ကြကြရင်ဆိုင်တက်လက်ခံတက်ပြီးမှလက်တွေ့ကြကြအားပေးအားမြောက်ပြုပြီးမှဒေါ်လာရဲ့အရွေးဖြစ်ဖို့လိုပြီပေါ့နော်။ဟိုတေးချတယ်ကျွန်တော်တို့2024 23မှာမပြီးဘူးဆိုတော့တေးချတယ်။24 25ကိုလုံးဝ25လုံးဝမကျော်သွားဖို့လိုမယ်။အဲ့လိုမျိုးပေါ့နော်။ဒီအတွက်မှာဖြစ်နိုင်မယ်ဆိုရင်ကျွန်တော်ကတော့ဖြစ်နိုင်ခြင်းအများကြီးရှိတယ်။ကျွန်တော်တို့ဘယ်လောက်တက်တည်ရှိကြမလဲ။ကျွန်တော်တို့ဘယ်လောက်ပူပေါင်းရဲကြမလဲ။ကျွန်တော်တို့ဘလောက်အောင်မြင်စိတ်ကိုစားလောင်ကြတယ်ဆိုတဲ့ပုံမှန်မူတည်တယ်ပေါ့နော်
Eddie Salon Mu don't abi mugul at Apawan Sich in Awono, the gay pump the bima nim you power na po abi po wun po a jam ju po that drum po wono. Alumu natural, she said chapo Louis Lura Genom Yinek. Okay, Jesuba, okay. Okay. Jesu remember, you know, Chimine Minamunabido, which you have to wear because Lyama, Jesu to the mark.